MizzimaTV viewers in ego Washington DC မြို့ကနေရိုက်ကူးတင်ဆက်ပေးနေပါတယ်ခုတစ်ခါမှာတော့နိုင်ငံတကာသတင်းစောင့်မတစ်ပုဒ်ကိုဆက်ပြီးတော့တင်ပြပေးချင်ပါတယ်ရှင် ခမာမြို့ဟာစွိုင်းအတွက်ကြောင်မီသွေးကိုပဲအဓိကအားထားနေရတာရာစုနှစ်တခုကျော်ပါပြီဒီမြို့ကလေးရဲ့ထူးခြားချက်ဆိုလို့ JC Penny ကုန်းလိုက်ပထမဆုံးဖွင့်ခဲ့တာနဲ့နှစ်ပေါင်း50 ငါးသန်းကျော်တည်တန်းရှိပြီဖြစ်တဲ့ကြောက်ဖြစ်ရွှေ9ရက်ကောင်တွေ့ခဲ့တာပဲရှိပါတယ်ဒီမြို့ကလေးမှာသမယိုးကြမဟုတ်တဲ့နျူကလ িয়ার တပ်ပေါင်းဖို့ကိုဒေသခအတော်များများကြိုးဆိုကြပါတယ်။ကြောင်မီသွေးစက်ရုံမှာအလုပ်လုပ်ကင်နေတဲ့ခရစ်စတာဘိုဝန်ကအခုလိုပြောပါတယ်။ I don't know if Kemmerer would have survived if we lost ဒီနံပေရမဲလို့ကုမ္ပဏီကပြောပါတယ်တပ်ပေါင်းဖို့ကို2028ခုနှစ်မှာဖွင့်လှစ်ဖို့လက်ရှိရထားပေမဲ့လို့လူတွေစိတ်ဝင်စားမှုတိုးလာတဲ့အတွက်အိမ်မြေစည်းကပ်တွေကောင်းလာတယ်လို့မြို့တော်ဝန် Bill Tech ကပြောပါတယ်အိုင်အမ်အဘ်ဆလူတ်လီဖော်ဆေးဗင်းအာဝါအန်ဗိုင်းရွန်းမန့်တဘာဝဘဝဝင်ကျင်ထိန်းသိမ်းရေးအတွက်ဆိုရင်တော့ကျွန်တော်လုံးဝထောက်ခံပါတယ်တဘာဝဘဝဝင်ကျင်ကောင်းမွန်မယ်ဆိုရင်ကျွန်တော်ကတော့အပြည့်အဝပါဝင်ဆောင်ရွက်မှာပါ ဖလုံအင်တန်ကိုရှော့ချရေးကြောက်မီသွေးရေနံနဲ့တဘာဝအတန်ကိုရေအသုံးချမှုရှော့ချနေချိန်မှာ nuclear စွမ်းအင်ကလည်းရွေးချယ်စရာတစ်ခုဖြစ်လာပါတယ် Terra Power အမှုဆောင်အရာရှိချုပ် Chris Lesses ကခုလိုပြောပါတယ် So we fully expect a massive expansion of wind and solar and we're လေး စွမ်းအင်နဲ့နေစွမ်းအင်ကဏ္ဍတွေအကြီးအကျယ်တိုးတက်လာမယ်လို့ကျွန်တော်တို့အပြည့်အဝမျှော်လင့်ထားပါတယ် ဒါပေမဲ့ twin ထွက် long စာတွေကိုလုံးဝမသုံးတော့တဲ့အချိန်နေနဲ့လေစွမ်းအင်တွေကိုပြည့်ပြည့်ဝဝအသုံးမပြုနိုင်ခင်စကြာမှာတော့ 24 နာရီအပြည့်လေပတ်ပြီးဖန်လုံရင်ဓာတ်ငွေ့မထွက်တဲ့နျူကလ িয়ার စွမ်းအင်လိုရင်းမြစ်မျိုးတွေလိုအပ်ပါတယ်ခေမာမြို့မှာဖွင့်မဲ့နျူကလ িয়ার ဓာတ်ပေါင်းဖိုမှာတော့နက်ထရီယမ်နည်းပညာကိုအသုံးပြုမှာပါသူကတော့ဓာတ်ပေါင်းဖိုအေခဲနေအောင်လို့အရေးအစားဆိုဒီယမ်အရေးတွေကိုအသုံးပြုမှာပါ Terra Power ဓာတ်ပေါင်းဖိုကအင်ချေ3သိန်းခွဲလောက်အတွက်လက်စစ်တအား345မီဂါဝတ်ထုတ်လုပ်နိုင်မှာဖြစ်ပြီးရေနဲ့အေးအိတ်ဓာတ်ပေးရတဲ့သမယိုးကြဓာတ်ပေါင်းမှုတွေထက် အနည်းငယ် ကင်မီရောအစီအလုံးလဲချူတာရဲလို့ကုမ္ပဏီကပြောပါတယ်ဆိုဒီယမ်တက်သူဓာတ်တွေကအပူချိန်တွေကိုအလင်းမြန်ဖြတ်ကျော်စီစဉ်နိုင်တဲ့သက်သေရှိတဲ့အတွက်ဓာတ်ပေါင်းဖိုကိုအေးခဲနေစေတာပါ ဒီနေ့ကဓာတ်ပေါင်းမှုတွေကအန်ဒရယ်ကင်းနေပါပြီဒါပေမဲ့နက်ထရီယမ်ကတော့ဒီဓာတ်မကစိတ်ချရပါတယ်ဓာတ်ပေါင်းမှုအန်ဒရယ်ဖြစ်မလာအောင်အပြင်ကရင်းမြစ်တွေကိုအားကိုးနေရတာမျိုးမဟုတ်တော့ပါဘူးဒီဇိုင်းလည်းမတူပါဘူးဓာတ်ပေါင်းမှုတစ်ခုလိုအေးနေအောင်ရေအစားဆိုဒီယမ်အရည်ကိုအသုံးပြုထားတာပါဆိုဒီယမ်မှာအေးမြစေတဲ့သက်တည်တွေအများကြီးပါဝင်ပါတယ်ဒီနေ့လကအသစ်အစမ်းတော့မဟု
အပြည့်ဝအသုံးချနေရသလိုအမေရိကန်မှလည်းစံသနေတာပါစက်ရုံကအပြည့်ဝလက်ပတ်နိုင်ပြီဆိုရင်တော့အင်ချေ9သိန်းအတွက်လက်စစ်တပ်အား900မီဂါဝတ်ထုတ်လုပ်နိုင်မယ်လို့ Terra Power ကုမ္ပဏီကပြောပါတယ်အခုလက်ရှိမှာတော့အမေရိကန်အစိုးရကိုတင်ပြဖို့ပညာရှင်တွေနှိမ့်ညမှာအသုတေသနလုပ်နေကြပါတယ်။တချို့ကတော့တပ်ပေါင်းဖို့ကနေကာဗွန်နိုင်အောက်ဆိုက်တန်ခွေမထွက်ရုံနဲ့တန့်ရှင်းစွမ်းရင်အဖြစ်မသတ်မှတ်နိုင်ဘူးလို့ပြောပါတယ်။နျူကလ িয়ার တပ်ပေါင်းဖို့တွေကထွက်လာတဲ့ဆွန့်ပစ်ပစ္စည်းတွေဘေကင်းစွာတူလောင်နိုင်မဲ့အရေးစိုးရိမ်မှုတွေလည်းရှိနေပါတယ်။လာမယ့်ခုနှစ်အတွင်းလက်ပတ်နိုင်တော့မယ့်ဒီတပ်ပေါင်းဖို့အတွက်ကုန်ကျစရိတ်ကဒေါ်လာ4ဘီလီယံထိရှိမှာဖြစ်ပြီးအမေရိကန်စွမ်းအင်ဌာနကဘဏ္ဍာငွေတစ်ဝက်ကနေဦးထောက်ပံ့ပေးထားပါတယ်။ဥသူရာသီပြောင်းလဲမှုအရေးအာယုံဆိုင်မှုတိုးလာနေခြင်းကာဗွန်နိုင်အောက်ဆိုက်တန်ခွေမထွက်တဲ့စွမ်းအင်တွေကိုပဲတောင်းဆိုမှုတွေတိုးလာတာနဲ့အမျှအခုလိုနျူကလ িয়ার တပ်အားပေးစေုံတွေပို့ဆောက်လာမယ်ဆိုရင်တော့ကုန်ကျစရိတ်တွေကျဆင်းလာမယ်လို့ Terra Power ကုမ္ပဏီကပြောပါတယ်။အခုဆက်ပြီးတော့နောက်ဆုံးရငွေလင်းနှုန်းရွှေစည်းနဲ့စက်သုံးစည်းစည်းနှုန်းတွေကိုပြောပြပေးကြပါမယ်။ပိုဘန်ကသတ်မှတ်ထားတဲ့ဇန်နဝါရီလ25ရက်နေ့နောက်ဆုံးရငွေလဲနှုန်းဟာအမေရိကန်ဒေါ်လာကိုမြန်မာကျပ်ငွေ1988ကျပ်ဖြစ်ပါနေ။ရန်ကုန်မြို့ပြပငွေလဲကောင်တာရဲ့မှာတော့မနီကညနေခင်းမှာဒေါ်လာကို1988ကျပ်ကနေ1982ကျပ်ထိဝယ်ဈေးရှိခဲ့ပြီးတော့ရောင်းဈေးကဒေါ်လာကိုမြန်မာကျပ်ငွေ1985ကျပ်ကနေ1986ကျပ်ထိရှိခဲ့ပါတယ်။ရွှေဈေးကတော့အခောက်ရွှေတစ်ကျပ်သားကို18,850ကျပ်ရှိပါတယ်။
73စီစီတွေကတော့ octane 92 liter ကို1565ကျပ်နဲ့ octane 95 liter ကို1655ကျပ်ဖြစ်ပါသည်ဒီဇယ် 1 liter ကတော့1590ကျပ်ပါမန္တလေးနဲ့တခြားမြို့ကြီးတွေမှာရန်ကုန်နဲ့ဈေးနှုန်းကွာခြားချက်ရှိပါတယ်ရှင်MizzimaTV view စီနေကတော့ဒီလောက်ပါပဲရှင်။ MizzimaTV view စီနေကိုကြည့်ရှုခဲ့တဲ့အတွက်အထူးပဲကျေးဇူးတင်ပါတယ်။အားလုံးအတွက်မင်္ဂလာရှိတဲ့နေ့ဖြစ်ကြပါစေရှင်။